ယူရတဲ့များနဲ့တွေ့တော့လည်းမတိုက်နိုင်အောင်ငါ့ကိုငံအောင်ငါရောက်တော့မှမကိုတော်တိုင်းတိုက်တော်မူမယ်။တမှုရေရော်တာမြင်းနဲ့ဒုံဆိုင်နှင်လာပြီးတွင်ရွှေထီးရဲ့အမိန့်တော်ကိုဘယ်နောက်စီတဲဆောင်လာပါလဲ။ဆိုတော့တွင်ရွှေထီးရဲ့အမိန့်မှာဘာတွေကျုံးဝင်နေပါသလဲ။ဒီမယံဘင်းတော်ကိုယူရတဲ့တက်တွေစီတော့မတိုက်ဖို့တားမြစ်ထားတာဖြစ်ပေမဲ့တခြားကြည့်မယ်ဆိုရင်အကယ်လို့ရန်သူကလာတိုက်ခဲ့ရင်တော့ဒီရှိပစ်တက်ကတွင်ရွှေထီးမရောက်မချင်းပြန်တိုက်လို့မရဘူးဆိုတဲ့အဓိပ္ပာယ်တက်ရောက်နေပါလေ။ဘင်းတော်နေနဲ့အမိန့်တော်ကိုရရချင်းချက်ချင်းတက်တွေချစ်တက်နေတာကိုရက်တံပြီးရင်ကြီးတွေရှိတဲ့တော်ထဲမှာတက်စခန်းချရနာပါတယ်။နောက်ကလိုက်ရတဲ့ဘင်းတမကြီးကိုခီဦးကျိုးစဖို့ပြင်ဆင်သလိုတဆက်ထဲမှာဘင်းတော်နေနဲ့တပင်ရွှေတီးကိုချပြဖို့ဖြူဟာတစ်ခုရှိနေပါတယ်။ဒါကတော့ဟန်သာရီပြည်စစ်ပွဲမှာစစ်ကူလာတဲ့တဝမ်ဘွားရဲ့စစ်တပ်တွေကိုတိုက်ခိုက်သလိုဟန်သာရီတိုက်စင်တွေပေါ်မှာအမြောက်ငယ်တွေကိုဆင်ပြီးခင်းသုံးဝပုံစံတိုက်စစ်ဖို့မှဖြစ်ပါတယ်။ဒီစစ်ပြူဟာတိုက်စင်တွေကိုရင်ကြီးတွေမှာဆင်ပြီးအနားယူစေသလိုတက်စင်မဲ့အမြောက်စိန်မြောင်းတွေကိုလည်းအသင့်ပြင်ထားစေပါတယ်။ဘင်းတော်အခုလိုတမကြီးတခုလိုစခန်းချရနာနေချိန်မှာရသူအလင်းကင်တက်ခိုက်တာမခံရစီဘူးစစ်မျက်နှာအနှံ့ကိုကင်းတော့မြင်းတက်ဒီစေလွတ်ပါလေဘူးလိုဆလုလိုက်တဲ့အထက်မှာယုဒရာမြို့စီသွားတဲ့လမ်းကြောင်းကိုကင်းထောက်သွားကြတဲ့မြင်းတက်တာ300ကယုဒရာဘီယံကိုတိုင်ဥဆောင်တဲ့တပ်မကြီးနဲ့တိတ်တိုက်တွေ့ပြီးတေပြေရှင်ပြေတက်လူပြေးလာကြပါတယ်သူမစစ်တီအများစုဟာယုဒရာတက်ရဲ့အတင်းလိုက်တဲ့တာခံရတဲ့အတွက်အကုန်ဒီပါကြာဆုံးပြီးအနှဲငယ်သာပြန်ရောက်ပါတယ်တရားဘလဘောနဲ့ရောက်လာတဲ့မြင်းစီစစ်တီတွေရဲ့ရှောက်တင်ချက်အရရှင်မအင်အားအလုံးများပြတဲ့တပ်မကြီးတခုချီတက်လာပြီးဆိုတာဘီယံအောင်သိရှိတော့ပါတယ်ဒီကရာရီအတွင်းမှာဗီယက်နမ်ကတောင်ကုန်တပ်တွေကိုဦးစီးပြီးတုတ်တဲ့အင်အားအစမတန်များပြတဲ့ဟန်သာဝရီပြည်အင်းဝါတပ်တွေကိုစီဥဘလူးပါဆိုတဲ့အတိုင်းလက်တံပြောင်းတဲ့အတွက်ဗီယက်နမ်ရဲ့ရှေ့ပြတပ်ကိုဘသူကမှရန်သွားမဆရဲတဲ့အထိအရှိန်ဝါကြီးမှပါလေဖြစ်ခဲ့တဲ့စစ်ပွဲတိုင်းမှာနှစ်ဖက်သေးချာပြင်ဆင်ပြီးတိုက်ကြတဲ့အတွက်စစ်မဖြစ်တဲ့ကာလတွေမှာပြည်သူပြည်သားတွေလည်းကြုံကန်ဖျောက်ဖျောက်တန်းတန်းလုခွင့်ရကြပြီးစားဝတ်နေရပြည်လဲပါတယ်အခုဗီယက်နမ်ရဲ့ဆိုင်နေရတာဗရေသရစ်နိုင်ငံမဟုတ်ပဲအသေးချာကွက်ချပြီးမှလာတိုက်တဲ့ယူရီယာတပ်ဖြစ်နေတဲ့အတွက်စပွဲကလာကြာရှည်ပြီးဟန်သာရီမှာစားရိတ်ကရှားပါမှုကိုမလွဲမသွေရင်ဆိုင်ရတော့မှုရှိနေပါလေဒီကြောင့်ဘွန်းနဲ့ပတ်သက်ပြီးမြမရာဇဝင်တွေကိုမကြည့်ပဲယူရီးယားဘက်ကဖော်ပြတာကိုကြည့်မယ်ဆိုရင်တက်ကြဲ910ခုတွင်ရွှေရီယူရီးယားကိုလာတိုက်တဲ့အကြောင်းကိုသာအကျယ်တဝင်းရေးသားကြတာဖြစ်ပြီးတဝဲကိုဆလာတိုက်တဲ့အကြောင်းကိုတော့အချင်းချင်းသာဖော်ပြထားတာကိုတွေ့ရပါတယ်ဆိုတော့ဟန်သာရီယူရီးယားစပွဲကိုတေချာလေ့လာကြည့်အောင်ဗျာခုနှစ်တက်ကြဲ910ခုနှစ်မှာစပွဲဆက်ဖြစ်တယ်ဆိုပေမဲ့တကယ်တမ်းကဒီတက်အများကြီးစောနေပါလေတကယ်908ခုနှစ်နဲ့909ခုနှစ်ကြားမှာယူရီးယားကတဝဲကိုလာကျွတ်ကျခဲ့ပြီးတပင်ရွှေရီးယားဆော်လကုန်းအိမ်နဲ့ပညာဦးတို့ကိုဆစ်လို့ပြန်တိုက်ခတ်ခဲ့တယ်ဆိုတာကိုတက်တည်ပြဖို့ရှိနေပါတယ်။အကြောင်းကတော့တောင်မူပူတိုက်ပွဲမှာယူရီးယားစစ်ဗိုလ်ချုပ်နှစ်ဦးကိုအနိုင်တိုက်ပြီးတက်တွေဟန်သာဝရီကိုပြန်ရောက်ပြီးတဲ့နောက်တပင်ရွှေထီးကကြောင်းဆောက်ပစင်းခံတဲ့အကြောင်းကိုမှန်တဲ့ရာဇဝင်ကြီးအတွဲနှစ်စာမျက်နှာ239မှာအခုလိုဖော်ပြထားလို့ပဲဖြစ်ပါတယ်။ဆိုတော့ယူရီးယားရခိုင်စစ်ပွဲကနေဟန်သာရီတပ်တွေအစုံမှာတေချာစီစဉ်ပြီးတိုက်ခဲ့တယ်ဆိုတာပြင်910ခုနှစ်မတိုင်ခင်ကတည်းကစစ်ပွဲကစဖြစ်နေပြီဆိုတာကိုတသက်ပြပြပြီဆိုတော့ဗင်းအောင်စီပြန်သွားဖို့လိုလာပါပြီဗင်းအောင်လေးနဲ့ယူရီးယားတမင်ချင်းကိုက်ပြီးဒဝဲကိုလာတိုက်တာဖြစ်တဲ့ပြင်ဟန်သာရီတပ်တွေရဲ့အင်အားကိုအကဲဆန့်နေတာဖြစ်တယ်လို့ယူဆပါတယ်စစ်စချီတာတုန်းကရာဇာရင်အရမစောင့်တိုက်တာပြင်အခုတပင်ရွှေတိကမန်ပိုက်ကိုတိုက်ဖို့သွားတဲ့အချိန်မှာအနောက်ကလိုက်တိုက်တာကိုကြည့်ချင်းအပြင်ယူရီးယားဟန်သာရီပေါ်ပမာမခန့်နဲ့သွေးလိုဆန့်နေတာဖြစ်တယ်ဆိုတာပေါ်လွင်လာပါတယ်အခုလိုပြပြသားသားမရှိမဆူနာဆူနာတိုက်နေမှဆိုရင်အကဲလို့စစ်ပွဲမှာနိုင်ခဲ့မှဆိုရင်တော့အခွင့်အရေးရတာနဲ့ထားကြပုံကံမှာဖြစ်တဲ့အတွက်ကျရှိတာကလာတခုလုံးယူရီးယားကိုအထက်ထက်ခါခါလာတိုက်နေရအောင်မှဖြစ်ပါတယ်။ဒါကြောင့်တခါတိုင်းဟန်သာရီဆိုတာနဲ့မော်မဖူးရဲအောင်အပြတ်တိုက်သိမ့်ပြီဆိုတာဘင်းတော်ကောင်းကောင်းနားလည်သွားပြီးတိုက်ပွဲဝင်ဖို့ပြင်ဆင်ပါတယ်။တိုက်ပွဲဝင်ဖို့ပြင်ဆင်တဲ့အခါတမူးတွေကဘင်းတော်လေးနဲ့အခုတိုက်မယ်ဆိုရင်တပင်ရွှေထီးအမိတ်ကိုနှစ်ချိန်မြောက်မနာခဏဖြစ်တဲ့အတွက်ပုံကံမှုမြောက်ပြီးမလွဲမသွေကွတ်မြက်ခံမှဖြစ်တယ်လို့ရှောက်တင်ပါတယ်။သူကပြင်းအောင်ကအရှင်းမိန်တိုင်းနာခံရင်ယူရီးယားတို့ကမြန်မာကိုအထင်သိ၍တွင်းနေကြသည်ဟုအထင်ရှိကြလိမ့်မည်။ဒင်းတို့ကတိုက်၍ကျုပ်တို့ကမတိုက်ရင်အောင်ပွဲကိုဒင်းတို့ရလိမ့်မည်။ဘင်းမင်းမြအပြစ်တော်တင်လူကတင်စီ၊ကုမြတ်လူကကုမြတ်စီ။မြန်မာဇာတိသိညံဖြစ်၍ရဲရင်ချင်းမရှိဟုအထင်လွဲမိကိုကကျုပ်မခံလို့ပြီလို့မိန်ကဒါဝင်ပြီးယူရီးယားတက်တဲ့စီကိုတိုက်ခိုက်ဖို့အမိန်ပေးပါလေ။ဒီကုတာဘမဟန်သာရီတမှုတွေရဲ့တက်စုဖွဲ့ပုံနဲ့သူတို့စီးရဲ့တိုက်စင်တွေအကြောင်းကိုအသေးစိတ်မှတ်တမ်းတင်ထားတာကိုတွေ့ရပါလေ။လေယာစစ်ကြောင်းမှာတမှုစောလကုန်းအိမ်ကမနိဇော်ဂရိတ်မြစ်စီသောတိုက်စဉ်မေယသိန်ခရာကဆက်ကနီရဲ့မြစ်စီသောတိုက်စဉ်တမိန်တလိုက်ကကစားသူရမြစ်စီသောတိုက်စဉ်ဥပကောင်းကကွန်ပြလာမြစ်စီသောတိုက်စဉ်တို့ကိုအသုံးပြုပြီးတမ5ခုတိုက်စဉ်100စစ်မြင့်1000နဲ့စစ်သေးရဲ့5000ပေါအောင်ပါတယ်လောဝဲစစ်ကြောင်းမှာတမိန်ရဲတင်ရန်ကရွာသနိုင်နဲ့တိုက်စဉ်နန္ဒယောရာကဆန္ဒပြောင်ပွန်တိုက်စဉ်နန္ဒသင်းကြံကရဲမဲစွာနဲ့တိတိဓမရက်ကကွန်တယော်တိုက်စဉ်တို့ကိုစီးပြီးတမ5ခုတိုက်စဉ်100စစ်မြင့်1000နဲ့စစ်သေး5000ပေါင်ပါတယ်။လက်မဘင်းတော်ကဇေယပလင်အမိရှိတဲ့တိုက်စင်စစ်တောင်းစားမဟာကြီးကမာတင်ပြောင်မွန်တိုက်စင်တမိန်ဘရန်ကဇေယတက်တူတိုက်စင်နဲ့
တမိန်အပြဲကဆွဲပလင်နှုတ်ကိုစီးပြီးတက်မ9ကိုတိုက်စင်တရာစစ်မြင့်1,005,000ပေါင်ပါတယ်ဒီနေမှာပြင်းတော်ရဲ့သား73နှစ်အရွယ်ရှိတဲ့ဇေယတိဟကရဲလူလင်မျိုးအမိရတဲ့တိုက်စင်ကိုစီးပြီးသူ့ဖခင်နောက်ကနေစစ်လိုက်တိုက်တယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်ဆော်တာဘွဲစီကိုသွားရအောင်ဗျာပြင်းတော်ဦးစီးတဲ့ရှင်ပြတ်တ3ခုနဲ့ယူရီးယားပြင်းရဲ့တက်မကြီး3ခုအတင်းချွတ်ဝင်ပြီးဝင်တိုက်ကြတဲ့အတွက်တိုက်ပွဲဟာအကျိန်းနဲ့ရှိနေပါတယ်အရာများတဲ့တက်နှစ်ခုရင်ဆိုင်ကြတဲ့ဒီပွဲမှာတမူရီရဲ့စီမံကုတ်ကဲမှုပြင်စစ်တရဦးချင်းစီရဲ့ရည်ချင်းကစကားပြောလာပါတယ်ဒီနောက်မှာနိုင်ငံရေးအခြားကလက်နက်အကူအညီထောက်ပံ့နဲ့ဖွဲ့စည်းထားတဲ့ယူရီးယားတပ်ဟာအမြောက်စိမ်းမြောင်းနေတဲ့ဝေးကပြတဲ့နေရာမှာအားသာပေမဲ့လေယုံကျဲနိကရင်ဆိုင်တဲ့နေရာမှာတစ်ချိန်လုံးစစ်တပ်လာတဲ့ဟန်တာတပ်ကိုမရှင်းနိုင်ပဲရှိနေပါတယ်အမြောက်စိမ်းမြောင်းနေရဲ့ပြစ်ခတ်တန်တဲ့အတူဟန်တာရီမျိုးစိတပ်ကတင်းဖောက်ဝင်လာတဲ့အတွက်ယူရီးယားတမူရီရဲ့ရဲမှတ်တွေပေါ်ကုတ်ကဲမှုကအရာမထင်မဲ့ဖြစ်လာပါတယ်အခုလိုဓာတာချင်းဒေါက်တာချင်းရှင်နေကြစီမှာဘင်းတော်သူပြင်ဆင်ထားတဲ့စစ်ပြူရကိုအသက်သွင်းပါတယ်ရင်ကြီးတွေမှာနားရထားပြီးအလုံးထက်ကြီးမားတဲ့တက်စင်ကြီးတွေပေါ်မှာအမြောက်ငယ်တွေကိုတက်စင်ပြီးအတင်းချွတ်ဖွင့်ပြီးတိုက်တဲ့အတွက်ယူရီးယားဘီရင်တမတ်တော်အော်ရလကုန်းရင်ဦးစီးတဲ့စစ်တောင်မှန်ကပုံစံပြတ်သွားပြီးရဲမှတ်တွေထွက်ပြေးကုန်ပါလေ။အခုလိုယူရီးယားတက်တဲ့ကွက်တပြားနောက်ဆုတ်နေတဲ့ချိန်အော်ရလကုန်းရင်ကတိုက်ပွဲမှာအဆောင်ရှောက်မပါဘဲအတင်းဝင်တိုက်နေတဲ့ဘီရင်တောင်ကိုတွေ့သွားပါလေ။ဒါကြောင့်အော်ရလကုန်းရင်ကတက်ဆုတ်နေတဲ့ကြားကပြန်လည်ပြီးဘီရင်တောင်စီစစ်နဲ့ချွတ်ဖွင့်ပြီးတဟုန်တို့ဝင်တိုက်ပါလေ။ကျွန်တော်ဘီအမ်အင်ကိုကြော်လွန်ပြီးတိုက်နေတာဖြစ်တဲ့အတွက်အခုတိုက်ပွဲမှာဘီအန်အောင်နိုင်ရဖို့ပိုပြီးအားထုတ်နေပါတယ်။ယူနိုက်တက်ရဲ့စစ်ဗျူဟာပုံစံကိုဖျက်ဖို့အတွက်တမူတွေကိုကုတ်ကဲနေချင်းအရှိန်ပြင်းပြင်းနဲ့အရာတစ်ခုပြေးဝင်လာတာကိုခံစားရတဲ့အတွက်ချက်ချင်းစင်ကောင်းတဲပြီးခတ်ပါလေ။ယူနိုက်တက်တွေနဲ့ကွဲပြီးအတင်းချွတ်ပွင့်ပြီးဝင်လာတဲ့အော်ရလကွန်းရဲ့တိုက်စင်ဇေယနုဘတ်ဟာယုတ်တရခေါင်းတဲပြီးခတ်တဲ့ဘီအန်အောင်ရဲ့တိုက်စင်ရဲ့အစွန်နဲ့ထိုးမိပြီးအာကောင်မှာစိုက်ဝင်သွားသလိုဘီအန်အောင်ကလည်းအရှိန်နဲ့စောင့်ခံရတဲ့အတွက်မထိန်နိုင်ပဲနောက်ကိုတော်တော်ရောက်သွားပါတယ်။အခုလိုဘီနာပုံစံပြတ်သွားတာနဲ့အော်ရလကွန်းအိမ်ကစင်မော်ကနေလှန်ရှင်နဲ့ထိုးဖို့ပြင်တဲ့အချိန်မလမကမ်းမှရှိနေတဲ့ဇေယတိယကသူ့ဘေးအထိနာသားမှန်သိတဲ့အတွက်ရဲလူလွင်စင်နဲ့အတင်းဝင်လာပြီးကန့်လန့်ပြတ်ဖြတ်တိုက်ပါတယ်။အော်ရလကွန်းအိမ်အနေနဲ့အသာစီးရထားရကကန့်လန့်ပြတ်ဝင်တိုက်ခံရပြီးစင်ရဲ့မုံအိုးကိုပါထိုးမိသွားတဲ့အတွက်ချက်ချင်းလှည့်ပြီးပြန်ပြေးပါတယ်။အခုလိုအော်ရလကွန်းအိမ်ထွက်ပြေးတာကိုဇေယတိယကနောက်ကအတင်းလိုက်တဲ့အတွက်ပြေးပြီးပြေးရပြေးရင်နောက်ဆုံးစင်ကမခံနိုင်တော့တဲ့အတွက်ရေအင်းကြီးမှရေစင်စင်ရကနေဟန်တာယူတက်တွေရဲ့ဖမ်းဆီးခြင်းကိုခံရပါတယ်။ဒီတော့မှယူရီးယားအမတ်အောက်ပြဆက်ကီကရွက်သပိတုံတိုက်စင်ကိုစီးပြီးတမိန်ရဲတင်ရဲ့ရွက်သနိုက်စင်းနဲ့စီးချင်းထိုးရကစင်ရောလူပါအသက်ကုန်ပါတယ်အခုလိုတိုက်ပွဲအခြေအနေမှန်မှန်သိသွားတဲ့အခါယူရီးယားပြင်းကြီးတော့အော်ယာပိတ်တလောက်ကစီးနေတဲ့စင်ပေါ်ကနေခုန်ချပြီးမြင်းနဲ့ပြေးတဲ့အတွက်လူကိုမရပဲအော်ယာပိတ်တလောက်စီးတဲ့ကျိုစက်ကဝက်စင်ကိုဟန်တာယူတက်ကရလိုက်ပါတယ်ဒီနေရာမှာယူရီးယားပြင်းဟာတမကြီးတစ်ခုကိုဥဆောင်ပြီးတိုက်ပွဲမှာဝင်မတိုက်ဖက်အနောက်ကနေစောင့်ကြည့်နေရကရဲမတွေထွက်ပြေးလာတာကိုတွေ့ရတဲ့အတွက်ချက်ချင်းတက်ပြန်ဆုတ်ပြီးမြို့တော်ကိုတန်းပြေးပါတယ်ဥဒဘမကိနောက်သွားတဲ့မျက်စိစစ်သေးလေးကြာဆုံးတဲ့ပေါ်ဒေါသရကြီးဟန်တာတို့တက်တဲ့အတင်းဝင်တိုက်တဲ့အတွက်ယူရီးယားတက်တဲ့အကြဆုံးအတော်များပြားသွားပါလေစပွဲပြီးဖန်စီရမိတဲ့လူသူလက်နက်စင်မြင်းတွေကိုတိမ့်စီပြည့်တဲ့နောက်ပြင်းနောက်တော်ဝက်ဖြစ်တဲ့နေရာမှာတမင်ရွှေထီးကိုဆက်သဖို့ဆောင်းဆိုင်နေပါလေမျက်ရည်ကမြင့်တက်မှုကိုဆစ်လွတ်ပြီးတားထားပေမဲ့အမြောက်ပြက်ခတ်တန်းကြီးကြာကြာချင်းအတင်းနှင်လာခဲ့တဲ့အတွက်များမကြသောအချိန်မှာဘင်းနောင်တို့စီကိုရောက်ပါလေဘင်းနောင်တွေရောက်လာတဲ့အခါဘင်းနောင်ကဖန်စီထားတဲ့စင်မြင်းသုံးပန်းတွေကိုဆက်သဖို့ပြင်ဆင်ပါလေထိုကားတမင်ရွှေထီးကမူမတ်ဘိုးဘအစုံကြီးရှေ့မှာယူရီးယားလုံးနဲ့တွေ့လျင်မတိုက်နိုင်အောင်ငါ့ကိုငံအောင်ငါရောက်မှတိုက်တော်မူမယ်လို့မြင်းစေကျော်စစ်လို့ရအမိန်ပြန်ဒီကိုငါအမိန်တော်ကိုမနာခံပဲတိုက်နေသည်ငါပွဲတော်ကိုဖျက်ဆီးရသည်မဟုတ်လားလို့ဒေါသကြီးမိန့်ပါတယ်ထိုကားပြင်းတော်ကလက်အုပ်ချမိုး၍ကျွန်တော်မျိုးစီအမိန်တော်အတိုင်းဘိုးဘစင်မြင်းအသင့်ပြင်းစင်ကဖုန်းတော်ကြီးတာသောဖျားကိုမြောင်ကဆောင်းဆိုင်၍နေကြောင်းပါဖျားမြောင်ကနေရင်မယူရီးယားတပ်များစစ်သုံးချောင်းခွဲ၍ကျွန်တော်တို့တက်ရှိရာတင်းချီလာကြပါသည်မိန်တော်တိုင်းမတိုက်ဖဲနေပါလျင်ယူရီးယားတို့ကတတိညံဖြစ်ရရဲသိမ်းမရှိကြောက်ကြလိမ့်မည်ကိုဆိုကြပါလိမ့်မည်မတိုင်ဖက်နေလင်ဒီစစ်ပွဲကိုအောင်မြင်နိုင်မည်လည်းမဟုတ်ပါယူရီးယားတို့ကအောင်ပွဲရသွားလျင်ကျွန်တော်တို့မြန်မာများမှာနောက်ဆင်အမိပျက်စီးရန်ဖြစ်ပါသည်သူရဲကောင်းတို့သဘောမှာစစ်ချင်းဆိုင်လင်နိုင်အောင်တိုက်ဖို့ကသာရေးကြီးစွာအထောက်ရစမည်ဖြစ်ပါသည်ဤကြောင့်ကိုမျှော်ထောက်စဉ်းစားမိသည်နှင့်ငါအာရာဇွတ်တော်နဲ့စီရင်စေတော့ဒီစစ်ပွဲမှာအသက်ရှင်လက်ရှုံးခြင်းထက်အောင်ပွဲရရေးတည်ခြင်းကမြတ်သည်ထို့သောနှလုံးပတ်ကမိန်တော်ကိုမတီးဘဲတိုက်ခတ်မိပါသည်ဗျာအရှင်မိန်တော်ကိုလွန်ဆက်မှုကြောင့်စီရင်တော်မူလိုပါကယခုဘိုးဘာအလဲမှာကျွန်တော်မျိုးကစီရင်တော်မူပါလို့ရှောက်တင်ပါတယ်။ပြင်းတော်ရဲ့ရှောက်တင်ချက်ကိုကြားတဲ့အခါတမင်ရွှေထီးကအမျက်ကြေးပြီးအမိန်တော်ကိုလွန်ဆန်သည်ကထိုက်သည်။ဒါအပြင်မှုတော်ကိုမလေဟင်းအောင်ဆွမ်းဆောင်ကြိုးစားတဲ့အတွက်အပြစ်တင်ဖို့မရှိလို့မိန်ပြီးတမှုဘိုးဘာအလဲမှာဆုတော်လက်တော်တွေချီးမြှင့်ပါတယ်။တမင်ရွှေထီးပြင်းတော်ကိုချီးမြှင့်တဲ့ဆုလက်တွေက၁ဗရမစီသောတင်းကျစ်တော်၂ဗရမစီသောလက်ဖက်အိုးကွန်းကွက်ရေကောင်းပုံ၃ရွှေထီးလေးစင်၄ကိုရတိုင်ဝတ်တော်မူသောဂရီဘာဝတ်လုံငါလက်နှစ်ဖက်တွင်ဝတ်ဆင်တော်မူသောဗရမလက်ကောက်ဗရမလက်စွပ်များ6တင်ဇလီနှင့်တကွစီးတော်မူသောနာဂဝရဆင်တော်ကြီး9ရွှေကာကျုပ်အစုံနှင့်စီးတော်မူသောမြင်းတော်တို့ဖြစ်ပါလေ
ဒီနေ့မှာဓမ္မရှင်ဒီပြင်းတာကိုပေးတဲ့နာဂဝရဆင်းဆိုတာကဟန္တာရီပြစ်စစ်ပွဲမှာပြည်ပြင်းမင်းကောင်ကစစ်ပြင်းကြီးမှုဒီတိုက်စင်ကြီးကိုဆက်တာပြီးကန့်လန့်ခဲ့တာဖြစ်ပါတယ်။ဒီကြောင့်ကိုငါဟဓမ္မရှင်ဒီအပိုင်း14တရှုံ9ရောက်ခန်းမှာပေါ်ပြထားပါတယ်။ကုလိုပြင်းတာကိုချင်းမြင့်ပြီးတဲ့နောက်ဒီစစ်ပွဲမှာရိုးရိုးချွန်းချွန်းတိုက်ခဲ့ကြတဲ့တပ်မှုရဲမှတ်တွေကိုဝင်းရှင်ဒီကယာတူးတွေနဲ့စုတော်လက်တော်တွေပေးသနာတော့မူပါတယ်။ဘွေယာတူးတွေအသီးသီးချင်းမြင့်ပြီးတဲ့အခါတပ်မှုတွေကပြင်းတာနဲ့တားဒီတိုက်ပွဲမှာရင်းလူလင်ဆိုတဲ့တိုက်စင်ကိုစီးပြီးရန်သူတပ်ကိုအတင်းဝင်တိုက်တဲ့အပြင်ယူရီယာပြင်းတမတ်တော်အော်ရလကွင့်ရင်ကိုဝင်စီးချင်းထုတ်ပြီးအရှင်ဖားစီနိုင်တဲ့အမှုတော်မှာအရေးပါတယ်လို့ရှောက်တင်ပါတယ်။ဒေါ်ကဒမေရွှေထီးက73နှစ်သားကယူရီယာပြင်းတမတ်ကိုဝင်တိုက်ကြောင်းကြားရတဲ့အတွက်အလွန်2500ဖြစ်ပြီးပြုံးရကငါတူတော်စရတရကရှေးအင်းဝပြင်းမင်းကောင်ရဲ့သားတော်မင်းရဲ့ကျော်စွာကဲ့သို့အယွင်းနဲ့မလိုက်အောင်ရဲရင်ပါကလားလို့ချီးမွမ်းပြီးတိကျစုတော်လက်တော်တွေနဲ့မင်းရဲ့ကျော်စွာဘွဲ့ကိုပေးသနာတော်မူပါတယ်။ဒီမှာမင်းရဲ့ကျော်စွာဘွဲ့ရတဲ့73နှစ်သားဇရတရဆိုတာကနောက်ချင်းဘွားရှင်မင်းတရားကြီးဘင်းအောင်ကြောထင်တော်တာနောက်ဆက်ခံတဲ့နန္ဒဘရင်ကိုဆိုလိုတာဖြစ်ပါတယ်။ဒီကိစ္စကိုတခြားဘက်ကကြည့်မယ်ဆိုရင်73နှစ်ကလေးကလယုံကြီးထူးခြားတာလွန်ပြီးစစ်ပွဲကြီးတွေမှာလက်စွမ်းပြနေတဲ့နန္ဒဘရင်ဟာသူခမည်းတော်ဘင်းအောင်မင်းတရားကြီးရဲ့ဒုတိယမြန်မာနိုင်ငံတော်အင်ပါယာကြီးကိုဆက်ခံခဲ့တာဖြစ်ပါတယ်။ဒါပေမဲ့နန္ဒဘရင်ကောင်းကောင်းမအုပ်ချုပ်နိုင်တာကိုကြည့်ချင်းအပြင်ဘင်းအောင်ကဘလောက်တောင်လယုံကြီးနှလုံးကြီးထူးခြားတာလွန်တဲ့စစ်ပင်ဖြစ်တယ်ဆိုတာအထင်သာကြီးတွေ့ရမှာဖြစ်ပါတယ်။တဘောပြီးရှေ့ဆက်ဆောင်ရမယ့်စီမံတွေကိုဆွနေဖို့ပြင်တန်းနဲ့မှမူမစစ်ကဲတွေရောက်ရှိနေကြပါလေ။တမှုတွေဆောင်လွှဲတဲ့အခါတပင်ရွှေထီးကအခုယူရီယာတက်ကြီးတုံးချောင်းကိုနှိမ့်လင်းလိုက်ဒီကလွန်ရေးပါ၍ဒင်းတို့ရှုံးချက်လွန်နာသွားခဲ့ပြီ။ယူရီယာမျိုးရင်းကိုဆက်တိုက်တဲ့သလားဒုနိမို့ကမ္မပိုက်စားသောမျိုးရများကိုတိုက်ရန်တင့်သလားလို့မေးတော့ရှိပါလေ။စစ်တောင်းမျိုးသားမဟာကြီးကရှောက်တင်ဒီကယခင်ကျွန်တော်မျိုးတို့စစ်ချီလာစဉ်ရသတိုင်းရမှာစစ်ကြောတာသောယူရီယာတက်များကိုနိုင်လိုက်ဒီကတစ်ချိန်ယခုတစ်ချိန်နှစ်ချိန်နဲ့အောင်ပွဲရရှိခဲ့ပါပြီ။ယူရီယာဘရင်သားသမားမှစ၍မူမဘောဘာစင်မြင့်များကိုလည်းရရှိပါပြီ။ယူရီယာဘင်းမှာကိုလိုရုံ၍ထွက်ပြေးလေသောကြောင့်သာလျှင်ရွှေလက်တော်ကလွတ်ရသည်။ယူရီယာရဲ့ရှုံးချက်ကနာလာသဖြင့်လွန်စွာကြောက်လန့်နေကြလိမ့်ပြီ။သို့သော်ယခုအချိန်မျိုးရင်းကိုပြန်တိုက်တော်မူပါလျင်လွယ်ကူစွာအောင်မြင်တော်မူမူမှာအမှန်ပင်ဖြစ်ကြောင်းပါဖျား။ပြင်းပြင်းကဒလုံးဓမ္မရာဇာလျှောက်တင်သည်ကယူရီယာမျိုးစီတခြားမျိုးများနဲ့မတူ၆မြောက်မြင်းများပတ်လည်ဝန်းလျက်ရရှိသောကြောင့်စစ်တလင်းမသားရကြောင်းပါဖျား။မြစ်တွင်းမှာနိုင်ငံရေးကလာရောက်ကြသောတမောများကလည်းများလာပါသည်။အဲ့ဒါကြောင့်မြတ်ကလည်းသူတို့ပိုင်းဆိုင်သောလက်နက်အင်အားနဲ့ခုခံလျက်ရှိပါသည်ပျက်စီးမှုသောမြို့မဟုတ်သောကြောင့်အလွယ်တကူအောင်မြင်ရန်ခက်ရင်လာပါသည်မြို့ကိုရအောင်ကြိုးစားမိဖြစ်ပါကယူရီယာမြို့ထက်မြင့်အောင်မြို့ရောအခိုင်အခံတိစောက်မှသာဖြစ်နိုင်ကြောင်းပါဗျာဤကဲ့သို့ကြာရှည်စွာဝန်းရံနေလျင်စစ်ရေခါများမလုံလောက်မီဖြစ်ကြောင်းပါဗျာဒီချိန်မှာစစ်သည်ရဲမှန်များစစ်ပတ်နေပြီဖြစ်သဖြင့်နေပြည်တော်တို့ပြန်ပြီးအင်းဝါဇကိုင်းနဲ့ကြံနေမြများကိုလက်တော်အောင်တင်ပိုက်ပြီးမှသာယခုထက်များပြားသောဘူပါအင်အားနဲ့နောက်တစ်ချိန်ချစ်တက်လောက်ကျန်နေကြောင်းပါဗျာတမုန်နနာသိဉ္ဇဉ်ရှောက်တင်ဒီကယူရီယာပြင်းစီရှုံးချက်နလာသဖြင့်အလုံးပင်ကြောက်လန့်နေပါပြီ။သားသမတ်နဲ့မူမဆင်းမြင့်သုံးမအများပြဖန်စီခံထားရတဲ့အတွက်ဒီတက်ပေါ်ပြီးတင်းမာနိုင်မှာမဟုတ်ကြောင်းပါဗျာ။ကျွန်တော်မျိုးယူရစချက်ရများမကြသောချိန်မှာယူရီယာပြင်းဟာအောက်ချုပ်ခံ၏ချင်းခံတာရသောဇကားဖြင့်အလင်းမြန်မြန်ရှောက်တင်လာမည်ဖြစ်ကြောင်းပါ။ယူရီယာမျိုးတော်ကိုအပင်ပန်းခံတိုက်တော်မမူဘဲအရှင်ဖွားတော်အောင်အလိုလိုကြက်အောင်လာမည်ဖြစ်ကြောင်းပါဗျာ။ထို့ရတွင်ယခုစစ်တပ်ရန်အချိန်ရှိသေးသောကြောင့်နေပြည်တော်သို့ဓာတ်အင်ပြောင်းတော်မမူဘဲကမန်ပိုက်စသောမျိုးရများကိုတိုက်ခိုက်တင်ကြောင်းပါထုံမျိုးများကိုအလွယ်တကူတိုက်ခိုက်သိမ်းယူနိုင်မှာဖြစ်တယ်တွေ့ရတော်မူပါကဘူပိုင်ကအခိုင်ခန့်ထား၍ရိတ်ခါရအောင်မိုးတွင်မှလေလုတ်စွေ၍စားနပ်ရိတ်ခါဖြစ်တင်းသိမ့်ကြောင်းပါဗျာဆိုပြင်းတော်ရဲ့သဘောကရောဘလို့ရှိနေပါသလဲပြင်းတော်ကအခုအစည်းအဝေးမှာတိကျအဆုံးမတင်သွင်းမဲ့နန္ဒသင်းကြံရှောက်တင်ချက်ကိုထောက်ခံကြောင်းရှောက်တင်ပါတယ်ဒီနေ့မှာတပင်ရွှေထီးနဲ့တမှုစစ်ကဲတွေဆွနေကြတဲ့ညီလာခံဆက်ဆက်မှာပြင်းတော်ရဲ့သဘောနဲ့ပြေးပြင်းကသရုဓမရာဇာရဲ့သဘောကများသောအားဖြင့်ကွဲလွဲနေတာကိုတွေ့ရမှာဖြစ်ပါတယ်ပြန်တော်တိုင်အားကိုမျက်လှောက်ရှာပြီးရန်သူရဲ့ဟာကွက်ကိုရှာလိုက်ရှိပြီးပြေးပြင်းကသရုဓမရာဇာကတော့ဘေးကင်းရေးကိုအသာပေးပြီးရဲမတ်အင်အားမဆုံးရှုံးအောင်စစ်ပြူဟာခင်းကျင်းလေရှိတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်။နီးစဆုံပုံစံသူတွေနဲ့ပြေးပြင်းကရဲ့စစ်ပြူဟာကတူရှင်ကရပ်ပြီးအမတ်ကြီးတွေဖြစ်တဲ့ဗညာလုံးနဲ့ဗညာကျန်းရဲ့ခန့်စစ်အသာပေးတဲ့ဗျူဟာနဲ့ခက်ဆင်ဆင်တွေ့ရမှာဖြစ်ပါတယ်။တမူရရဲ့သဘောကိုကြားတဲ့အခါဒွင်ရွှေထီးကကိုတိုင်းလက်ကမဘတ်ကိုတိမ့်လို့တဲ့ဆန္ဒရှိတဲ့အတွက်နန္ဒသင်းကြံရဲ့ရှောက်တင်ချက်အတိုင်းတိုက်ခိုက်ဖို့အပိတ်ချပါလေ။ရုဒ္ဓရမျိုးရဲ့အခြေအနေကိုစောင့်ကြည့်ဖို့ကင်းတာအိုးစားတဲ့အနှံ့ငယ်ချထားပြီးဒဗေရွှေတိတန်ရအလုံးရင်းနဲ့ကမ္မပိုက်ကိုအပြင်စစ်ကြည့်ပါလေ။ဂုလိုဟန္တာရက်တွေချစ်တက်လာတဲ့အခါကမ္မပိုက်မျိုးစားကမခံဝင့်တဲ့တွင်မျိုးစားတက်တွေကိုခေါ်ပြီးဘေးလူရာကိုပြေးပါလေ။ဒါကြောင့်ဒဗေရွှေတိကကမ္မပိုက်ကိုလွယ်တကူသိမ်းယူနိုင်ပြီးတမတွေကိုခွဲပြီးတောက်ကလေးကိုဆက်တိုက်ဖို့ဆင်လွတ်ပါလေ။ဆိုဟန္တာရီယူရီယာစပွဲတွေမှာပါနေကြဖြစ်တဲ့ပိတ်တလောက်တောက်ကလေးကမ္မပိုက်မျိုးတွေကဘယ်နေရာမှာရှိတာပါလဲ။လေ့လာကြည့်အောင်ဗျာ။ပိတ်တလောက်ကြောင့်ရှာကြည့်တဲ့အခါဒါရိုက်ဖော်ပြထားတာမတွေ့ရတဲ့အတွက်သူနဲ့ဆက်ဆက်တဲ့အကြောင်းအရာတစ်ခုကနေဆွဲရှာကြည့်မှာဖြစ်ပါလေ။ပြင်းအောင်မင်းတရားကြီးလက်ထက်မှာရုပ်တရားကိုတိုက်ပြီးတဲ့နောက်မင်းသားနှစ်ပါးကိုဘကူးကိုခေါ်ဆောင်လာခဲ့ပါလေ။ဒီမင်းသားနှစ်ပါးထဲမှာမင်းသားမဲလို့ခေါ်တဲ့
မြန်မာလိုဗျန်နရစ်ထိုင်းလိုနရဲစွန်ကနောက်တစ်ချိန်နန္ဒပြင်းလက်ထက်မှာပုံကန်ချနာပါတယ်ဒီနေရာမှာနရဲစွန်အကြောင်းကိုပြောမှာမဟုတ်ပဲသူ့မွေးတဲ့နေရာအကြောင်းကိုပြောမှာဖြစ်ပါတယ်နရဲစွန်ကိုမြန်မာလိုပိတ်တလောက်ထိုင်းလိုပိစနုလော့လို့ခေါ်တဲ့နေရာမှာမွေးဖွားတယ်လို့ဆိုတဲ့အတွက်ပိတ်တလောက်ဟာပိစနုလော့လို့ယူဆလို့ရပါတယ်တောက်ကြဲကိုတော့မြန်မာလိုသူခေါ်တာပြီလို့သုံးဆွဲထားတာတွေ့ရပြီးထိုင်းလိုစုခိုတိုင်းကင်းတန်းလို့ဖော်ပြထားတာတွေ့ရပါတယ်တော်ရဲအမျိုးတစ်ခုဆိုရတဲ့မြို့ပြနိုင်ငံတစ်ခုလို့ဖော်ပြရင်ပိုတင့်တော်ပါတယ်။1388ခုနှစ်မှာယုဒယဘုရင်တာမာရာဂျာကစုကိုထန်းကိုကျူးကျော်တဲ့အတွက်ယုဒယကိုကြောက်တဲလို့ဆိုပါလေ။ဒီတော်ရဲနာမည်ရဲ့မြို့တော်ကိုဖစ်စနူလော့ကလို့ဖော်ပြထားတာတွေ့ရသလိုစုကိုထန်းကိုသာတောက်ကြဲလို့သုံးဆွဲထားတာကိုလည်းတွေ့ရပါတယ်။အစရက်ပြောရမယ်ဆိုရင်ကမန်ပိုက်ဆိုတာကထိုင်းလိုကဖန်ဖတ်ဇင်းမဲဆိုတာကချင်းမိုင်လင်စင်းဆိုတာကယခုလာအိုနာမည်တွေကိုဆိုလိုတာဖြစ်ပါတယ်။ဆိုတော့ကျောင်းတန်းထမပြီးတဲ့ဒီမျိုးတွေကိုခဏထားပြီးတပင်ရွှေသီးစီကိုပဲပြန်သွားအောင်ဗျာတပင်ရွှေသီးတွေတွေကိုကမန်ပိုက်ကနေတောက်ကြဲကိုတိုက်ဖို့ဆင်လွတ်တဲ့အချိန်မှာယုဒယမျိုးတော်မှာဘယင်နဲ့မူမစစ်ကဲတွေအစည်းအဝေးပြုလုပ်နေပါတယ်ဒီအစည်းအဝေးရလာနေတဲ့ယုဒယဟာယသာရီစီမှာအကျွမ်းမလက်နက်ချအညက်ခံမှာဖြစ်ပါတယ်ဒီရေကိုအကောင့်ထဲပို့ဖို့တဏမန်မူမနှစ်ဦးကိုဆင်လွတ်ကချစ်ကြည်ဆလာပေးဖို့ပါတယ်ခုလိုယုဒယဘယင်ပေးဖို့တဲ့ဆလာအကြောင်းကိုမှန်တဲ့ရာဇဝင်ကြီးဒုတိယတွေစာမျက်နှာ250မှာအခုလိုဖော်ပြထားတာတွေ့ရပါတယ်ဆလာကိုဖပီးတဲ့ကတပင်ရွှေထီးကစင်နှလုံးပျော်ပြောင်းသွားတဲ့အတွက်ယုဒယဘုရင်ရဲ့ချစ်ကြည်ကလန့်မှုကိုလက်ခံပြီးစစ်ကြည်ထွက်သွားတဲ့တပ်မတွေကိုချက်ချက်နောက်ပြန်ဆုတ်ဖို့အမိန်ပေးပါတယ်။အဲနောက်တပင်ရွှေထီးကတပ်မတွေကိုငါမှုတော်ကိုထမ်းမြူသောစကားသည်ရေးပါသည်။ငါလည်းဖျားစုကိုပန်းသောယောက်ျားမြတ်ဖြစ်တဲ့အတိုင်းတစ္ဆာတော်ခံ၍အမှုတော်ကိုထမ်းရင်ယုဒယပြည်ကိုချမ်းသာပေးတော်မူမယ်လို့မိန့်ပါတယ်။တပ်မတွေလည်းမိန့်တော်ကိုနားခံပြီးပြန်လည်ထွက်ခွာသွားပြီးတဲ့နောက်တပင်ရွှေထီးကနန္ဒသင်္ချာမတ်ကိုဆင့်ခေါ်ကနောင်ရီကိုမြင်တက်လာတယ်လို့ချီးမွမ်းပြီးလည်းတော့နှစ်ဖက်မှာဝတ်ထားတဲ့ဗရမလက်ကောက်လက်စွပ်ယတနာတွေပြင်စင်မတစည်းကိုပေးတော်မူပါတယ်။တမရယူရီးယားပြင်စီကိုပြန်ရောက်ပြီးရှောက်တင်တဲ့အကြောင်းကိုတပင်ရွှေတိဝတ္ထုတော်ကြီးမှာအခုလိုဖော်ပြထားပါဗျ။ညီမပင်တပင်ရွှေတိသာမတမမပြန်လာပြီးယူရီးယားပြင်ထံသို့ရောက်လေရာဤသို့ရှောက်တင်ကြလေသည်။ညီမပင်စီကျွန်တော်တို့ထင်မြင်သလောက်စိတ်နေစိတ်ထားစိုးဝါတော်မူပါ။တရဝါများ၌တနညတာစွာနှင့်တိမ်မွေ့နူးညံ့သောစိတ်ထားများရှိကြောင်းသိကြရပါသည်။ရှိတော်သောဝင်ရောက်ရာရှင်လန်းသောမျက်နှာတော်များကိုဖူးမြင်ရပါသည်။မင်းတို့မှုသောစကားများမှလည်းအလုံးမင်းချို့သွားပါသည်ဘောပါစင်မြင့်ဆိုသည်မှလွန်စွာပင်များလာပါသည်အလုံးဝေးလာသောယူရီးယားနိုင်ငံသို့ချီလာရတွင်ဒုက္ခလောက်များပြားသောစစ်စီတော်များပါ၍လာသည်တို့ထောက်ကနေပြီးတော့မှမြည်မြလောက်များစွာရှိလိမ့်မည်ဟု၍မသိနိုင်အောင်ရှိနေပါသည်အရှင်သုံးဝလာကိုဖတ်၍ရှောက်တင်ရာကြည်ကြည်သာသာနှင့်ပင်လက်ခံတော်မူပါသည်စက်သားတော်မူလိုက်သောလက်ဆောင်တော်များကိုလည်းတည့်ယူတော်မူပါသည်သုံးဝလာတွင်ပါသောစကားတိုင်းတည်၍အမှုတော်ကိုထမ်းမိဖြစ်လျင်ယူရီးယားနိုင်ငံကိုချမ်းသာပေးမည်ဟုမိန့်တော်မူပါသည်ဘုရားစုကိုပန်ဆင်သောဘုရင်ဖြစ်ကြောင်းကိုလည်းမိန့်တော်မူပါသည်ဗျာ။ဤကဲ့သို့တန်တမန်တို့ရှောက်တဲ့ကြောက်ကိုကြားတော်မူရာယူရီးယားဘုရင်သည်ရှင်လန်းအေးမြသောစိတ်နှလုံးဖြင့်ပြုံးတော်မူကမူမများကိုမိန့်ကြားတော်မူသည်မှာမူမပေါင်းတို့မြမပင်တပင်ရွှေတိသဘောဆန္ဒနှင့်အမူအရာများကိုကြားသိတော်မူရာဝမ်းမြောက်ဖွယ်ရာဖြစ်တော်သည်။ဘုံကြီးလာသောသတင်းများလည်းကြားတိုင်းမှန်လာပေသည်။ဖိုးရှင်ကန့်ရှင်တို့တက်သောအခါမှာစီရေးပြိုင်တော်လည်းနိုင်မည်မဟုတ်။မြတ်စွာဘုရားဟောကြားတော်မူသောတရားတော်တိုင်းဖုံးကန်ထွန်းကား၍အကျိုးပေးဆက်ကြုံသူကိုမမှုခြင်းကမသိမေမြမပြင်းလက်ဗုဒ္ဓသာသနာကိုကြည်ညိုပြုစုသောပြင်ငါလည်းဗုဒ္ဓသာသနာကိုကြည်ညိုပြုစုသောပြင်ဖြစ်သည်ဘင်ရွှေတိလက်ထက်တွင်ချစ်ချစ်ပေါင်းတဲ့ကမာမိတ်သဘောဖြင့်နေမတင့်တော်မူမည်ချင်းချင်းစစ်မပွား၏နေလျင်တနိုင်ငံနဲ့တနိုင်ငံရန်သူရန်ပတ်ဖြစ်၍ပြည်သူပြည်သားအပေါင်းဆင်းရဲကြောင်းဖြစ်လိမ့်မည်ဖျားရှင်လိုတော်အဖြစ်စစ်မဖြစ်ပွားခြင်းကိုလိုလားနှစ်သက်တော်မူမူတို့ဖြစ်၍တားတော်ညီတော်တမတ်တော်ရင်ချများကိုလက်ဆောင်ပန်းနာများနဲ့တကွမြမပြင်း၏အထံတော်သို့ဆေလွတ်မှတင့်တော်မည်ဤကဲ့သို့အမိတ်ရှိတော်မူလေ၏မူမပေါင်းတို့ကလည်းဘုရင်စကားကိုနှစ်သက်ကြသည်နှင့်ဤကဲ့သို့တရားနှလုံးသုံး၍ညီညွတ်တည်တည်စွာပြုတော်မူမည့်အရာမှာလွန်စွာတင့်လျော်လာပါသည်မြမဘုရင်၏စင်အားဘိုးသူများလည်းကြီးမားလာပါသဖြင့်မာမူ၍ရန်သူသဘောမထားဘဲအသာကြီးမာမိတ်သဘောအဖြစ်ဆက်ဆံရန်အရေးကိုသာအလေးမူသင့်ပါသည်ဟုရှောက်တင်ကြလေသည်ဤကဲ့သို့တာမန်တော်မူပြီးရှောက်ထားလိုက်သောတဝန်လာတွင်ပါသောအတိုင်းဖြည့်ကြည့်ပြန့်ငယ်မိသောစင်တော်ကြီးနှစ်စီးကိုရွှေကြိုးရွှေကအစုံနှင့်အစမ်းတကျယ်ဖွဖွဲ့ရရာပြင်ဆင်စေ၏ထို့ပြင်အပြစ်ကင်း၍စင်ကြံလက္ခဏာများနှင့်ပြည့်စုံသောစင်ပေါက်နှစ်စီးကိုလည်းတစ္ဆလီကနှင့်တကွပြင်ဆင်စေ၏ထို့ပြင်မင်းထိုက်စိုးတံဖြစ်သောလက်ဆောင်တော်များကိုလည်းဖွဲ့ရခန်းနာစွာပြင်တော်မူစေသည်လက်ဆောင်တော်ဆက်သက်ရန်ပြင်ဆင်ပွဲကိစ္စများပြည့်စုံသောအခါညီတော်အော်ရပိတ်တလောက်နှင့်ညီတော်အော်ရတုဝင်ခလောက်တို့အားဘရင်ကိုစားပြုလို့စေပြီးလျင်ကားတော်ဓမ္မတော်များပါဝစားတန်စာကောင်းစွာဆင်စေပြီးလျင်မြမဘရင်တပင်ရွှေတိတက်သို့လွှတ်တော်မူသည်လက်ဆောင်ပန္နာပေါင်းများစွာနှင့်တကွဘရင်တပင်ရွှေတိရှေ့တော်သို့ဝင်ရောက်ကြသောအခါကြည်သာဝမ်းမြောက်စွာလက်ခံတော်မူသည်စီရေးစစ်မှုနှင့်ဆိုင်သောစကားများကိုတစုံတရာဆက်လျင်း၍မြမိန်ကြားတော်မူ
有两边虽然没有名来，特别学弟既选择虚名的老古，普遍驾驭。就在一面到门道的面古加压到卡，虽然表表转的金牛金撇的家里的，头脑下定家的嘛。这都是先帮到狗脑狗没地道讲，其中木拉亚人苦干打开米巴的。现在正就先学帮到狗狗第二把脸，先以天猫度三幺加明白吧。今天个稍微先给我招揽这么几位，再把安内月木道狗有在做长安加把米片。这里面学弟个记忆的牛牛没加到木鼻脸，有两边你让那八股在上一带的木牙，你拆刷边到家里，有两边打到那他妈的木个，就俺在的呢，在上一带的木木。那这里的边这边学弟个有两边虽然没有米阿古，但难道都靠鼻脸？学就学个少年，身包的 Z， 身包的 ZZ， 学弟来了是受别的那的目的，这边学公关，本来是到学推个嘛，上一你妈没打到上月米阿古来，别的那的目的，都那十八点都满边盘西他的。有俩兵打了这么多牛肉那的瓜，俺们去找把娘们杀鱼，龙舟捞着目的。等完的话，来查一辆手来背着那条木鱼捞着目的。都看你妈木门在那不里头人的瓜，有俩兵随着牛肉肉的，外面晚上那空三大家里呀，龙舟外面铺的钢刀，是有危机批来的。过了几天，我上面别人那边学弟啊，有俩个人在那边收那个皮，大概过二十三股的，过了三多月的吧，喊到门那边了，过边来要些那个吧嘞。我讲的呀，你妈怕个偷产的破表多了皮皮，白嘛个咯。云雪的呀，人家录音的拒绝那个边边，有的呀没有过南阳么站那边，边手多的一路破表查那个对呀吧嘞。除了没有的要不露天嘛的嘞，那不就的嘛边对家吧，咩啊？继续为了这阿龙，我接着咩一点嘛嘞。